ါပုံဖြူဟာနဲ့ခေါပုတ်တက်စခန်းတို့ကိုကရင်အမျိုးသားလူမျိုးရေးတက်မတော်ဦးဆောင်တဲ့တော်လန်ရေးပူပေါင်းဖွဲ့တွေကလာနေချီဝိုင်းရံပိတ်ဆို့ဖျက်တောက်ထားတာကရင်ပြည်နယ်ရှိဖါပုံစစ်ဖြူဟာနဲ့ခေါပုတ်တက်စခန်းမကြရေးအတွက်အကြမ်းဖက်မြန်မာစစ်ကောင်စီတပ်ကလေကြောင်းကနေနေ့စဉ်လိုလိုလာရောက်ပစ်ကူပေးနေတယ်လို့ခေရန်ရိခာပစ္စည်းတွေကိုလည်းလေကြောင်းနဲ့လာရောက်ပို့ဆောင်ပေးနေတယ်လို့ KNU တပ်မဟာငါပြောခွင့်ရဗိုလ်မှူးကြီးစောကလည်းတို့ကပြောပါတယ်အဲ့ဒီစစ်ကြောင်းဟာကရင်အမျိုးသားလူမျိုးရေးတက်မတော်တော်လန်ရေပူပေါင်းဖွဲ့တွေဝိုင်းပိတ်ထားတဲ့ဖောက်ပွန်စစ်ဖြူဟာဘက်ကိုစစ်ကူပေးပို့နိုင်ဖို့အတွက်စစ်ကြောင်းထိုးဝင်ရောက်လာခဲ့တာဖြစ်ပြီးပိတ်ဆို့တိုက်ခိုက်မှုတွေကြောင့်ကမမောင်းမျိုးဘက်ကိုပြန်လည်ဆုတ်ခွာသွားခဲ့ရတာဖြစ်ပါတယ်။ဒါအပြင်ပြီးခဲ့တဲ့စက်တင်ဘာလကုန်ပိုင်းကလည်းဖောက်ပွန်မြောက်ဖက်တက်မဟာ၊ငားနယ်တက်မဟာ၃နယ်မြေဆက်ကြားမှာအကြမ်းဖက်မြန်မာစစ်ကောင်စီစစ်ကြောင်းခြေမုံးခံရတာကြောင့်တရင်မှုအပါအဝင်အကြမ်းဖက်မြန်မာစစ်ကောင်စီတပ်ဖွဲ့ဝင်၃ဆက်တိစုံသွားခဲ့ကလက်နက်ခဲယမ်းများစွာကိုလည်းသိမ်းရှိခဲ့ပါတယ်။KAU ဖာပုံခရိုင်တပ်မဟာငားနယ်မြေထဲမှာအကြမ်းဖက်မြန်မာစစ်ကောင်စီတပ်စခန်းပေါင်း90ကျော်ရှိခဲ့ပြီးလက်ရှိမှာတော့ဖာပုံခရိုင်ထဲမှာအကြမ်းဖက်မြန်မာစစ်ကောင်စီတပ်စခန်း14ခုသာကျန်ရှိတော့တာဖြစ်ပါတယ်။ပြီးခဲ့တဲ့စက်တင်ဘာလတတိယပတ်အတွင်းကကမမောင်းမြို့ကတိုင်းတိဒေသကနေတဆင့်ဖာပုံမြို့ဘက်ကိုဥတီလာတဲ့အကြမ်းဖက်မြန်မာစစ်ကောင်စီတပ်ကရင်တစ္ဆာဖောက်နယ်ချားဆောင် BGA ပူးပေါင်းစစ်ကြောင်းကိုကရင်အမျိုးသားလူမျိုးရေးတပ်မတော်တော်လန်ရေးပူးပေါင်းအဖွဲ့ကတိုက်ခိုက်ခဲ့ရမှာအကြမ်းဖက်မြန်မာစစ်ကောင်စီတပ်ဘက်ကစစ်ကြောင်းမှုအပါအဝင်တပ်ဖွဲ့ဝင်အချို့ထိခိုက်မှုရှိခဲ့ပြီးကမမောင်းကိုပြန်လည်ဆုတ်ခွာသွားခဲ့ရပါတယ်အကြမ်းဖက်မြန်မာစစ်ကောင်စီဘက်ကလည်းဝိုင်းရံပိတ်ဆို့ဖျက်တောက်ခံရတဲ့ဖာပွန်စစ်ဖြူဟာနဲ့ခေါပုတ်တက်စခန်းတွေရဲ့ခေယံမီကြောက်ရိခာပစ္စည်းတို့ကိုလေကြောင်းကနေလာရောက်ချပေးတာရှိသလိုလေကြောင်းကနေလာရောက်ပစ်ခတ်တိုက်ခိုက်တာတွေလည်းနေ့စဉ်နဲ့အမျှရှိနေတယ်လို့ဗိုလ်မှူးကြီးစောကလည်းတို့ကဆိုပါတယ်ဖာပွန်ခရိုင်အတွင်းရှိအကြမ်းဖက်မြန်မာစစ်ကောင်စီတက်စခန်းတွေရဲ့အဝင်အထွက်လမ်းကြောင်းရိခာပို့ဆောင်ရေးလမ်းကြောင်းတွေကိုကရင်အမျိုးသားလူမျိုးရေးတက်မတော်တော်လန်ရေးပူးပေါင်းအဖွဲ့ကဖျက်တောက်ထားတာတွေရှိနေပြီးပူးပေါင်းအဖွဲ့ရဲ့ပိတ်ဆို့တိုက်ခိုက်မှုတွေကြောင့်အကြမ်းဖက်မြန်မာစစ်ကောင်စီတက်ဖွဲ့ဝင်တွေဟာစခန်းစွန့်ခွာထွက်ပြေးတာတွေရှိနေတယ်လို့လည်းဆိုထားပါတယ်ကျန်းဖက်မြန်မာစစ်ကောင်စီတက်စခန်းထိုင်းမြန်မာနယ်စပ်တွင်နေမြေဆိုးမိုးရေးနှင့်နယ်စပ်လုံခြုံရေးအတွက်ရည်ရွယ်တည်ဆောက်ထားသောတက်စခန်းတစ်ခုဖြစ်ပြီးလေကိတ်ကော်မျိုးတစ်တို့ကျူးကျော်တိုက်ခိုက်မှုဖြစ်ပွားခဲ့ပြီးမြဝရီနှင့်ခလူးဒေတာတလျှောက်လက်နက်ကြီးများနှင့်ပစ်ခတ်ကာပြည်သူလူထုအားအမြဲတစေလူခွင့်ရေးချိုးဖောက်မှုများကျူးလွန်နေသောတက်စခန်းတစ်ခုလည်းဖြစ်သည်ထိုတက်စခန်းအားကရင်အမျိုးသားလူမျိုးရေးတက်မတော်ဦးဆောင်သောကရင်မျိုးသားကာကွယ်ရေးတပ်ဖွဲ့နှင့်တော်လန်ရေးပူးပေါင်းတပ်တို့မှခုနှစ်လက်ကြာဝန်းရံပိတ်ဆို့ပြီးနောက်တိုက်ခိုက်သိမ်းပိုက်နိုင်ခဲ့ခြင်းဖြစ်ပြီးစခန်းသိမ်းပိုက်စဉ်အတွင်စစ်တုံးပန်းများအပြင်အာဏာသိမ်းအကြမ်းဖက်စစ်ကောင်စီတပ်များထံမှ120မမလက်နက်ကြီး2လက်ပွိုင်း5တက်လက်နှင့်လက်နက်ငယ်များအပါအဝင်ခေယံအမြောက်အများကိုလည်းသိမ်းဆည်းရမိခဲ့သည်KNU ကရင်မျိုးသားအစည်းအရုံးကော်သူးလေအုပ်ချုပ်နယ်မြေဒူးပလာယာခရိုင်ကော့ဂရိတ်မြို့နယ်လေးကိတ်ကော်မြို့တစ်အနီးဝင်ရောက်ကျူးကျော်တက်ဆွဲထားသောအာနာသိန်းအကျန်းဖက်စစ်ကောင်စီတပ်ဤမဆာက606လက်အောက်ခံအမြောက်တပ်ဖွဲ့ပူးတွဲတာဝန်ယူထားသောဆွေတော်ကုန်းနေဆက်ချေကုတ်အမြောက်စခန်းအားကရင်မျိုးသားလူမျိုးရေးတပ်မတော်ဦးဆောင်သောကရင်မျိုးသားကာကွယ်ရေးတပ်ဖွဲ့နှင့်တော်လန်ရေးပူးပေါင်းတပ်တို့မှ2024ခုနှစ်အောက်တိုဘာလ18ရက်နေ့မနက်အချိန်တွင်တိုက်ခိုက်သိမ်းပိုက်နိုင်ခဲ့သည့်ဆွေတော်ကုန်းနေဆက်အမြောက်စခန်းသည်2003ခုနှစ်မှစတင်ကထိုင်းမြန်မာနယ်စပ်တပ်စခန်းအဖြစ်စတင်တပ်ဆွဲခဲ့ပြီးအရှိတောင်တိုင်းစစ်ဌာနချုပ်လက်အောက်ခံတပ်များမှတာဝန်ယူခဲ့က2021ခုနှစ်မြန်မာစစ်တပ်မှအာဏာသိမ်းသည့်အချိန်မှစပြီးတပ်မ22တပ်မှ44နှင့်ကံယူရန်တပ်များပါလာရောက်တပ်ဆွဲခဲ့သောတပ်စခန်းတစ်ခုဖြစ်သည်ညာကြီးငူအထူးဒေတာအတွင်ရှိသည့်ကျုံထော်ရေတခွန်တို့ထို့အတူသားတက်လွန်နယ်မြေဖြစ်သည့်အတွက်ခီးသွွားများအနေဖြင့်ငူရစ်စေဝါအပြင်အသားငါးများတဲဆောင်စားတောက်ခြင်းမပြုရန်လည်းသတိပြုရမည်ဟုဒေတာခန်တို့ကဆိုသည်အကြမ်းဖက်မြန်မာစစ်တပ်အာဏာသိမ်းပြီးနောက်လန်ခီအစ်စ်အစေးတင်းကျက်သည့်အကြာပွင်လင်းရာသည်ရောက်သည့်နှင့်ကျုံထော်ရေတခွန်အပါအဝင်လေပတ်ဆရာပေါ်များသည့်ဖန်အံမျိုးတို့နေဝေးမှလာရောက်လေပတ်သူများပြားလျက်ရှိသည့်ယမန်နေ့ကသတင်းကျုပ်ပိတ်ရက်တွင်လည်းဖန်အံမျိုးပေါ်ဟိုတယ်နှင့်တဲခိုခန်းများတွင်တဲခိုသူပြည့်ဖြစ်ကြောင်းမြို့ခံများထံမှသိရသည်က
กี่ปีเนี่ยพ่ออันเคยยันนั่งเวียนอยู่เนี่ยยังจริงอุดีตาสิจงทอยเด็กคนนี้ยังไม่เนี่ยเอาตัวว่าละเสกคนนี้ตัดเรื่องจุลาบีนี่ไหนลายเอาเล็บไปตุ้มยาพี่สิการเลียสิดีกี่ปีเนี่ยอีเด็กคนตะคู่อพี่ลุติยาโตจงทอยเด็กคนดูปุ่นเลียดีสาบอยู่ดีตัดเรื่องจุลาบีอะไรยังด้วยเนี่ยแค่ยาสูลายเอาเล็บไปจ่าจิ้มพี่ตีหูสูดีโมกงข้าซาสูรอที่รีบปุ่มยาบีปุ่มเปียวบุกงานเนี่ยตัดชาปีเนี่ยก็ขี้ตัวเรื่องมียาดีรอที่ลูเ
ကျွန်တော်တို့ရဲ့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 
ကျွန်တော်တို့ရဲ့ဒီဇင်ဘာလအစောပိုင်းကလည်းမိုးရွာသွန်းမှုများဆက်ရှိနေသည့်အဖြစ်ကျုံထော်ရေးတကုံကိုအမိပြုရတမွေဝမ်းကြောင်းနေသူများကပြောသည်။ ကော်တူးလေအုပ်ချုပ်နေမြေမူတော်ခရိုင်တွင်ခေါ်ပုတ်တပ်စခန်းအနီးဝန်းကျင်အပါဝင်တချို့ရွာများတွင်အကျန်းဖက်မြမစစ်ကောင်စီဘက်မှနေရင်ဖြင့်ကင်းထောက်မှုနှင့်ဘုံကျဲမှုများဆက်တိုက်လုဆောင်လာနေတယ်လို့နေမြေကန်သတင်းရင်းမြစ်ထံမှသိရှိရသည်။အကျန်းဖက်မြမစစ်ကောင်စီဘက်မှနေရင်ဖြင့်ကင်းထောက်တာနှင့်ဘုံကျဲမှုများလုဆောင်လာလို့ခေါ်ပုတ်အနီးနာဝန်းကျင်မှရှိတဲ့၄ကွယ်လော်ရွာပါဝင် အခြားရွာမှာနေထိုင်သည့်ရွာသားအားလုံးလည်းထွက်ပြေးတိမ်းရှောင်ခိုင်းထားပြီးလို့ကော်တူးလေအုပ်ချုပ်နယ်မြေဘက်မှသတင်းရင်းမြစ်ကလည်းပြောပါရယ်ခေါ်ပုတ်စခန်းရှိအကျန်းဖက်မြမစစ်ကောင်စီတပ်ဖွဲ့များလည်းလှုပ်ရှားမှုလှုပ်ဆောင်ရန်ပြင်ဆင်နေတယ်။ဘာပုံစခန်းဘက်မှာတော့ကျွန်တော်တို့ဘက်ကဝိုင်းဝန်းပိတ်ဆို့ထားစေပါပဲ။ တိုက်ခိုက်တာကိုတိတ်မလို့တော့အဲ့ဒီဘက်မှာလေရင်ကင်းထောက်တာဘုံကျဲတာတော့တခါတရံလောက်ပဲရှိတယ်လို့အဆိုပါသတင်းရင်းမြစ်ကပြောပါရယ်အခုနောက်ပိုင်းနေ့စဉ်လိုလိုပဲလေရင်လာပြီးကင်းထောက်လုဆောင်နေမုံလဲပိုင်းအချိန်မှာလာရများတယ်ခေါ်ပုတ်စခန်းမှာတော့ကျွန်တော်တို့ဘက်ကဒရုန်းပျောက်ကြားစနစ်ဖြင့်တွားရောက်တိုက်ခိုက်တာရှိတယ်ထိခိုက်သေးဆုံးမှုလည်းရှိနိုင်တယ်ဒီလိုတိုက်ခိုက်မှုလို့တော့အကျန်းဖ